ဘုရားပိတကြီးတက်တဲ့မင်္ဂလာပေါင်းနဲ့ပြေဆုံးပါသည်ယခုစက်တင်ဘာလ24ရက်ကနေစက်တင်ဘာ30အတွင်းမှာ18ရာသီပွားရီကံတရားနဲ့ပတ်သက်ပြီးဟောပြောပြီးမှဖြစ်ပါတယ်။ญาติဇဝင်းတို့သည်ပြောင်းနေသလိုတန်းနုံနေဂျူကြီးကလည်းပြောင်းနေပါတယ်။18ရာသီကံတရားကတန်းနုံနေဂျူမင်းအတော်လာဒီပေါ်မှာတွက်ချက်ယူရတာဖြစ်ပါတယ်။ ကိတရာယာဒီပွားဆိုတာဧပြီလ23ရက်၊မေ23ကြားမှာမျိုးဖွားတဲ့လူတွေဖြစ်ပါတယ်။ကိတရာယာဒီပွားတွေဒီကာလမှာယခုစက်တင်ဘာ24ရက်နဲ့30ကြားမှာတွန့်ဆုပ်နှောင့်နှေးမှုတွေရှိပဲရဲရဲတားခြောက်ရွက်လိုက်ပါ။ရှားနေအတိုက်ခံနေမှုတမျရင်ဆိုင်ဆောင်းရွက်လိုက်တဲ့အခါမှာအလုံးအနိုင်ရသွားလိမ့်မယ်။အတိတ်တွေကိုလည်းလက်တွေ့အသုံးချလို့ပါ။ဆောင်းရွက်ဇာတာနဲ့အရေးကြီးပစ္စည်းတွေတရီသာဘီ30ပါ။ ပြောင်းလဲလောက်ကံ့ခြင်းဖြင့်အရာရာအောင်းမြဲအချိန်မှာအလုံးထူးထူးကြကြအောင်းမြဲအောင်းမြဲကာလဖြစ်တယ်လူငွေကြီးသီးပွားရာသူဂုံတိတ်ခါတိုးတက်ခြင်းတာယာခြင်းချစ်မှုရေယာနှလုံးသားအိမ်တော်ရေတာယာခြင်းပျော်ရွှင်ခြင်းကြမ်းမာရေလဲအေးစိစိပါပဲပို့ပြီးကံကောင်းခြင်းတွေဆိုရင်တော့ပိတရာဒီပွားတွေအဖြူရောင်အနီရောင်အနက်ရောင်တွေဝတ်ပါ ကံကောင်းသေးမဲ့ဂုံတော်ရေရာကဗုဒ္ဓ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 ဂုံတော်ဟုတနေ့ပရိဆက်ပွားများပြီပါထီထိုးကြည့်နေဆိုရင်တော့358ဆိုတဲ့ခဏနေဟုတနေ့လာအသက်ရနေနဲ့တွဲဖက်ပြီးကံချမ်းသာလာမဲ့အောက်တိုဘာမှာကံထူးရှင်ဖြစ်ပါလိမ့်မျိုးပိဒ်သားကြီးကျက်သွေးမင်္ဂလာပေါင်းနဲ့ပြည့်စုံပြီး ချမ်大大းသာမှမှချမ်းသာတတ်တာရှိ၏ကံကောင်းထီပေါက်နှိမ်ပံရကြပါသည်ဗျာ